Hello, hello မင်္ဂလာပါခင်ဗျ။ Shampoo video channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကျွန်တော်ဒီမှာ Snapseed application နဲ့ပေါ့နော်။ဒီနောက်ခံတွေကိုဝါးပြပါပေါ့။ဟို data feed ပုံစံလိုမျိုးတော့ portrait effect တို့ဘာလို့ style ပုံစံမျိုးပေါ့နော်။အဲမျိုးလေးဒီလူပဲကြည့်မယ်ဗျာ။နောက်ကဒီအပင်တွေပါအကုန်ဝါးပြမယ်ပေါ့။ Okay အဲ့တော့အရင်ဆုံးစအောင်ဒီမှာ tools ထဲကိုသွားမယ်ပြီးရင် lens blur ကိုသွားမယ်အဲ့ကိုရောက်လို့ရှင်ဒီမှာသူက default ကတော့မျက်နှာ focus ဒီမှာမြင်တဲ့အတိုင်းပဲအဲ့လိုမျက်နှာကလွှဲရင်ကျန်တဲ့အရာအားလုံးဝါပေါ့နော်ဒါပေမဲ့ကျွန်တော်ကအဲ့လိုမလုပ်ချင်လူခန္ဓာကိုယ်တစ်ခုပဲကြည့်ချင်တယ်ဘေးပတ်လည်းဝါချင်တယ်ဗျာအခုဒီမှာကြည့်တဲ့အပိုင်းကိုကျွန်တော်ဒီလောက်ပဲပေးလိုက်မယ်ဒီအလဲခန္ဓာကိုယ်လောက်ပဲပေးလိုက်ပါတော့နော်ရပြီအခုဝါတဲ့နှုံးထားကဒီလောက်ဆိုရပြီလားဒီလောက်ဝါမလားဒီလောက်နည်းနည်း short အောင်မလားဒါပညာချိန်လို့ရပါတော့ကျွန်တော်အခုဒီမှာ48ပဲပေးထားတယ်ပြီးရင်အမှန်ချစ်လိုက်မယ်Okay ဒါဆိုလို့ရှိရင်မျက်နှာကြီးပါဝါပါပြီဂျင်းနဲ့တေးဟဲ့မှာအခုဒီမှာဒီအပေါ်လေးက undo ဆိုတာလေးရှယ်အားလေးနှိပ်လိုက်မယ်ပြီးရင် view edit ကိုထပ်နှိပ်မယ်ပြီးရတယ်ဒီ lens blur ဆိုတဲ့ဘေးလေးကိုနှိပ်မယ်ပြီးရင်ဒီမှာ brush ပုံစံလေးရှယ်အားလေးထပ်နှိပ်လိုက် Okay ဒီအဆင့်ကိုရောက်ပြီဆိုဒီမှာအရင်ဆုံး invert လုပ်လိုက်မယ်နော် invert လုပ်လိုက်ရင်ခုနလေးကကျွန်တော်ဝါးထားခဲ့တဲ့အတိုင်းရပြီအဲ့တော့အခုဒီမှာမျက်နှာတော့ပြန်ပေါ်လာအလေစောက်ချောကြီးပေါ်လာ Okay Okay ဒီမှာဒီဘေးဘက်တွေပေါ့နော်ကိုကြည့်ခြင်းနဲ့မျက်နှာ area တွေကိုပြန်ပြီးတော့ဖြည့်ခြင်းပုတ်လိုက်ပေါ့လက်တလုံးမှာတော့ကျွန်တော်အတန်ကG ဖက်လာစောင်းထွက်လာတာမသိခွဲပေါ့နော်ကိုစင်ပြေတယ်လို့ပဲတွေးလိုက်ကြပေါ့စင်ပြေလို့ပဲနားထောင်ကြပေါ့ Okay ခုဒီမှာ brush နဲ့လက်လေးပါထပ်ဖို့right Okay come on something wrong on there ဒီမှာဒီ lens blur ကိုညာဒီမှာအပေါင်းထပ်နေ100အထိပေးလိုက်မယ်ဆိုရင်ဒီမှာပြန်ဝါအတွက်လားဒီမှာ short ပြီဆိုတော့50ဆိုရင်တော့နည်းနည်းပြန်ရော့ပါခုနက85နဲ့ light ပေါ်မှာပေးပါသေး85နဲ့ဆိုတိတ်ရိုင်းနေမစိုးထင်တာပဲပေါ့နော်ပုတ်ထားဖို့အမဖို့အေးတာမကောင်းပါဘူး85မကောင်းဒါကဒီမှာမဟုတ်လို့ဒါပစ္စတ်တို့ပါအောင်မှာဆိုရင်ပို့ပြီးလွယ်တဲ့နီးတွေရှိတယ်ဗျခုဒါ Snapseed နဲ့တီးအောင်လို့ပေါ့နော်လုတ်တအောင်လို့တမင်တက်လုတ်ပြ Snapseed နဲ့ကဲဒါမဲ့တော့ပြင်အမှန်ချလိုက်တော့မဟုတ်ရင်ပြင်းနေရကြီးอ่ะ Okay အဲ့ပြင် back ကိုထပ်နေလိုက် back ကိုထပ်နေလိုက်ဒီမှာနောက်ကအကြည့်ရနေဘန်ပေါ်လာအဲ့ပြီးလို့ရှိရင်ဒီမှာထပ်ထဲလိုက်မယ်ဘေးဘက်တွေကိုမဲလိုက်မယ်ဒီမှာဘေးဘက်ကိုဖြူခြင်းအဲ့လိုကွာ
မဲချင်တလို့ကွာအဲ့ပြင်ပေးလိုက်မယ်တန်းပြန်နဲ့လန်စပလာကိုနောက်တစ်ခါထပ်ထည့်ခြင်းနဲ့ထည့်လို့ရတယ်ခဏလေးလန်စပလာကိုထပ်ပေးလိုက်မယ်ဒီခါမှာတော့ percent နဲ့ရှောက်မယ်3အဲ့လောက်ပဲပေးလိုက်နော်Ta-da! ဆိုပဲဆိုပါဆိုတော့ညီမဘာရှိသေးလဲဆိုတော့ cool stat တွေအခုပြရင်လည်းခုနကလည်းနောက်ခံသွားတာကြီးကဒီလောက်ပဲတလားပြီးသွားအခုနောက်ထပ်ဒီ Snapseed ရမှာပါ cool သေးနေတာဒီမှာ grainy flame လို့ပါတော့မိုက်တယ်တိတ်မိုက်အဲ့ပြင်ဒီမှာသွားရင် grain ရဲ့ style ရှိရပါတော့grain ကတော့ဒီက noise တွေလိုမျိုးဒီပြုတ်အဲ့ဒါကြီးပါတာပေါ့နော်ဒါပေမဲ့အဲ့ grain တွေကကျွန်တော်သိမကြိုက်အဲ့တော့0ပေးတယ်ကွာဒါပေမဲ့ style ကတော့မိုက်တယ်တော်တော်ကျွန်တော်ဖြစ်နေလို့ပါအဲ့တော့ grain ကို short ထားရင်ခုဒီမှာ style တွေပဲလိုက်ကစားကြည့်ဂီးလေးလိုပါလို့ okay hey I'm so bad okay it's time strong or tempting yeah maybe check why ta-da not bad cool so ဒီမှာပြန်လာမယ် brightness တင်မယ် contrast တင်မယ်ဘာမှညာမှမသိအကုန်လုံးတင်ရော့ဒါကစားတာ saturation အများများပါတာဒါကဝါလေးသွားမှပြပြလေးလားဝါလေးပူကောင်းမှထင်တယ် vintage လို့ပါလို့ပေါ့ cool မိုက်တယ်ကြိုက်သွားပြီဒါပဲကျွန်တော်ချောတယ်အားကြောင့်အားလုံးပဲအဆုံးထိကြည့်ပြီးလို့ကျေးဇူးပဲ bye bye